ကျမနဲ့အတူဒီနေ့မှာရေမိခန်းကြီး16အငယ်9ကိုအားလုံးတူတကွာကြည့်ရအောင်ရေမိခန်းကြီး16အငယ်9ထာဝရဘုရားကိုကိုးစားသောသူထာဝရဘုရားကိုမိမိကိုးစားစရာအကြောင်းဖြစ်စေသောသူသည်ကောင်းကြီးမင်္ဂလာကိုခံအပ်သောသူဖြစ်၏ဒီနေရာမှာ Prophet ရေမိကကောင်းကြီးမင်္ဂလာကိုခံအပ်တဲ့သူတွေကဘယ်လိုမျိုးအသက်တာရှိလဲဆိုတဲ့အကြောင်းကိုပြောထားတာဖြစ်တယ်ထာဝရဘုရားကိုကိုးစားတဲ့သူကသာလေဖယားခင်ကောင်းကြီးမင်္ဂလာကိုခံအပ်တော်သူဖြစ်တယ်အဲ့တော့ကိုးစားခြင်းအသက်တာဟာကျမတို့ခရစ်ယာန်အသက်တာအတွက်တိတ်ကိုအရေးကြီးတဲ့သင်ခန်းစာတစ်ခုဖြစ်ပါတယ်ကိုးစားတတ်ဖို့ရန်အတွက်ကျမတို့သင်ယူဖို့ရန်အတွက်တိတ်ကိုအရေးကြီးပါတယ်ဖယားခင်ကကျမတို့ကိုသူ့ကိုကိုးစားတာလိုချင်တယ်ကိုးစားခြင်းကဖယားခင်ကိုဂုဏ်ပြုနေခြင်းပဲလေဖြစ်တယ်ကျမတို့အတွက်မဖြစ်မနေလုပ်ရမယ့်အရာတစ်ခုလို့ပြောလို့လည်းရတယ်လို့တစ်ဖက်ကနေပြီးတော့ဒီအရာဟာကြီးမားတဲ့အခွင့်အရေးတစ်ခုလည်းပဲဖြစ်ပါတယ်အဲ့တော့ကျမတို့ကဖယားကိုကိုးစားတတ်မယ်ဆိုရင်ကျမတို့ရဲ့အသက်တာမှာငြိမ်သက်ခြင်းဝမ်းမြောက်ခြင်းစတဲ့ဝိညာဉ်အသီးတွေတီးလာမှာဖြစ်တယ်အဲ့တော့ကျမတို့ကဒီလောကကြီးထဲမှာအသက်ရှင်နေအခါမှာမရေရာမှုတွေများစွာရှိတယ်မသေးချာမှုတွေများစွာရှိတယ်နားမလည်နိုင်တဲ့အရာတွေဖြစ်တယ်အခုကာလမှာဆိုလေဖြစ်ပြနေတဲ့အချို့သောအရာတွေကျမတို့လူသားတယောက်အနေနဲ့နားမလည်နိုင်ပါဘူးဒါပေမဲ့အဲ့လိုမျိုးဖြစ်နေတဲ့အရာတွေအထဲထဲမှာဖခင်ကိုကျမတို့ကိုးစားတတ်မယ်ဆိုရင်ဖခင်သခင်ထံကနေကောင်းကြီးမင်္ဂလာကိုခံအပ်တော့အသက်တာဖြစ်မယ်ပျော်ရွှင်ခြင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းနဲ့ပြည့်စုံတဲ့အသက်တာကိုမိတ်ဆွေဟာပိုင်ဆိုင်ခွင့်ရမှာဖြစ်တယ်အာမင်ဒီနေ့မှာကျမတို့ကိုးစားတတ်တဲ့အသက်တာဖြစ်ဖို့ရန်အတွက်သင်ယူကြရအောင်အဲ့တော့ကိုးစားခြင်းဆိုတာကဘာလဲကိုးစားခြင်းဆိုတာကကျမတို့ရဲ့ဝန်တွေကိုဖခင်ခင်ကိုအနံ့ခြင်းပဲဖြစ်တယ်ကျမတို့ကျမ်းစာထဲမှာစာလံ55အငယ်22မှာဒီလိုပြောပါတယ်ထမ်းရွက်ရသောဝန်တို့ကိုထာဝရဖခင်၌ချထားလို့သင်ကိုမဆတော်မူမီဖြောက်မတ်သောသူကိုအစဉ်အမြဲလှုပ်ရှားစေတော်မမူရဖခင်ရဲ့ရည်ရွယ်ချက်ကကျမတို့ကသူ့ကိုကျမတို့ရဲ့ဝန်တွေကိုပေးခြင်းအဖြစ်ကျမတို့ကိုဖယားကံလှုပ်ရှားတဲ့အသက်တာမှာမရှိစေချင်ဘူးဖြစ်တယ်။အဲ့ဒီပြင်ယေရှုကိုယ်တိုင်ကလည်းပြောတယ်ဝင်လေး၍ပင်ပန်းတော်သူအပေါင်းတို့ငါထံသို့လာကြလော့ငါသည်ချမ်းသာပေးမည်။အဲ့တော့ကျမတို့ကဖယားခင်ထံကိုလာရင်ငြိမ်သက်ခြင်းခံစားရမယ်။လှုပ်ရှားခြင်းမရှိဘူးဆိုတာကိုသိတော်သူတွေဖြစ်တယ်။ဒါပေမဲ့လေဘာကြောင့်မို့လို့ကျမတို့ကကျမတို့ရဲ့ဝင်တွေကိုဖယားကိုမပေးတာလဲဆိုတော့ကျမတို့ဒီအသက်တာထဲမှာဖခင်ကိုစိတ်ချမှုမရှိတဲ့အတွက်ကြောင့်ဖြစ်တယ်။ဖခင်ဟာကျမတို့ရဲ့ဝင်တွေကိုပေးရင်ဖခင်ကကျမတို့ကိုအကောင်းဆုံးလုပ်ပေးလိမ့်မယ်လို့စိတ်ချမှုမရှိတဲ့အတွက်ကြောင့်အဲ့ဒီဝင်တွေကိုကိုယ့်အကိုပဲထမ်းထားနေတာဖြစ်တယ်။အဲကလေးကျမတို့ကဖခင်ကိုကိုးစားတတ်မယ်ဆိုရင်ဖခင်ကကိုးစားစရာကောင်းတဲ့သူဖြစ်တယ်ဆိုတဲ့အရာကိုစိတ်ချမှုရှိမယ်ဆိုရင်ကျမတို့ကအဲ့ဒီဝင်တွေကိုယေရှုကိုပေးမှာဖြစ်တယ်ဟာလေလုယာအဲ့တော့ကျမတို့ကအခုကျမမှာနော်လက်ဆောင်လေးတစ်ခုရှိပါတယ်နော်ဒီမှာကျမရဲ့လက်ထင်းမှာနော်ဝင်ဆိုတဲ့အရာတစ်ခုရှိတယ်အဲ့ဒီဝင်ကနော်ကျမရဲ့အလုံးနဲ့ပတ်သက်တဲ့ဝင်နော်လုပ်ငန်းထဲမှာအဆင်မပြေမှုဝင်ဩမိသားစုထဲမှာအဆင်မပြေမှုဆိုတဲ့အရာတော်တော်လေးလေးတာဖြစ်တယ်เนาะကျမတို့မနိုင်ကျမတို့မနိုင်တဲ့အရာတစ်ခုဖြစ်တယ်เนาะကျမတို့ရဲ့လူတွေရဲ့ဝေဖန်မှုတွေဆိုတဲ့ဝင်နေအနာကနေပတ်သက်တဲ့မရေရာမှုဆိုတဲ့ဝင်နေမိသားစုဝင်နေအဆင်မပြေမှုဆိုတဲ့ဝင်နေလူတိုင်းမှာဝင်နေရှိကြတာဖြစ်တယ်အဲ့ဒီဝင်နေကကျမတို့ကိုဘာဖြစ်စေလဲမိုးပန်းစေတယ်စိတ်ပျက်စေတယ်အားငယ်စေတယ်စိတ်ပိုင်းဆိုင်ရာမှာထိခိုက်မှုများစွာဖြစ်စေပြီးတော့ကျမတို့ရဲ့ဝိညာဉ်ပိုင်းဆိုင်ရာကိုပါထိခိုက်စေတယ်အဲ့ဒီပြင်ကျမတို့ရဲ့ခန္ဓာကျန်းမာရေးအတွက်ပါထိခိုက်စေတယ်ဒီအရာကအဲ့ကျမတို့လူကဘာနဲ့တူလဲဆိုတော့အဲ့ဒီဝင်နေကိုနေ့တိုင်းမှာထမ်းကျင်သည်ဖြစ်စေမထမ်းကျင်သည်ဖြစ်စေကျမတို့ကထမ်းပြီးတော့သွားနေရတာဖြစ်တယ်အချို့လူတွေဆိုတော့ကျမလိုပဲဟလာလူနဲ့ဝင်နေရမလိုက်ဘူးเนาะအဲ့တော့လူနဲ့ဝင်နေရမလိုက်ဖဲနဲ့နေ့တိုင်းမှာထမ်းပြီးတော့လူတွေကသွားနေကြအဲ့ဒါရုပ်ထမ်းပြီးတော့အလုံးလုံးကြအလုံးလုံးတဲ့ခါမှာအာအရန်ပင်မန်းတာပဲအကိုအရန်ခတ်တာပဲဘာကြောင့်မလို့လဲဆိုတော့အလုတ်ကခတ်လို့မဟုတ်ဘူးသူထမ်းထားတဲ့ဝင်ကကြီးနေလို့စားတဲ့အခါမှာလဲမျက်နှာကြီးကရှုံမဲ့ပြီးတော့နော်စားတော့ဘာကြောင့်မလို့လဲသူထမ်းထားတဲ့ဝင်ကလေးနေလို့အိမ်ပြန်ရောက်လာရင်လဲမိသားစုနဲ့မပြောနိုင်ဘူးသားသမီးတွေကသူ့ချစ်လို့နော်အဖေပေါ်တက်လာတဲ့အမေပေါ်တက်လာရင်လဲ
นี่โนเรียนแล้วงอเอาลุเดลาชุบนี่จาเปลี่ยนมีสุบิโรไปเลยอ๋อเฮ็ดดิบ้าจังมุโลเลยตูทั้นท้าได้วนงาลีนี่โลอลุเยวนเพียนเพียนเมมีตาซวยวนเพียนเพียนเมซวยမျိုးเรวนเพียนเพียนเมวนนี่กาตูก็บาเบลุลุป่าละ ကျမသမင်းစားတဲ့ခါပါတယ်လို့ကျမအလုပ်လုပ်တဲ့ခါမှာပါတယ်လို့ကျမရဲ့တွားလာလှောက်ရှားမှုတိုင်းမှာပါတယ်လို့မျိုးဝင်ကကျမနဲ့အတူတူပါနေတာဖြစ်တယ်ဒီရာကကျမကိုမောပန်းစေတယ်စိတ်ပျက်စေတယ်အားငယ်စေတယ်ဒါမဲ့ကျမရဲ့အဲ့ဒီအထဲထဲမှာဘယ်သူရှိလဲဆိုတော့ယေရှုခရစ်တော်ဖျားရှိရဲ့အခုနော်ဒီမှာဆရာအော်နီယာယေရှုကိုပုံဆောင်တာပေါ့နော်အဲ့တော့ကျမရဲ့အသက်တာထဲမှာယေရှုခရစ်တော်ဖျားရှိ
တယ်ငင်းလေးရဲ့ပင်မနောသူအပေါင်းတို့ငါထံသို့လာကြလောငါသည်ချမ်းသာပေးမည်အဲကျမရဲ့ဝင်လေးကိုယေရှုကယူပေးခြင်းနဲ့ယူလေယူပေးနိုင်တယ်ဒါမဲ့ကျမတို့ကယေရှုကိုစိတ်မချဘူးဆိုရင်ယေရှုကဒီပြဿနာတွေကိုပြေလည်အောင်ဖြေရှင်းပေးနိုင်လေလို့စိတ်မချဘူးဆိုရင်ကျမတို့ဒီဝင်လေးယေရှုကိုပေးမှာမဟုတ်ဘူးကိုးစားခြင်းအသက်တာဆိုတာအဲ့ဒါဖြစ်တယ်။ကိုးစားခြင်းအသက်တာဆိုတာကျမတို့လုပ်တဲ့အရာတွေကျမတို့ရဲ့ဝင်တွေကိုယေရှုဟာထမ်းပေးနိုင်တယ်။ယေရှုဟာအကောင်းဆုံးပြင်ဆင်ပေးနိုင်တယ်။ဒီဝင်တွေကိုယူဆောင်ပေးနိုင်တယ်။သူ့ရဲ့နီးလန်းတဲ့သူအကောင်းဆုံးပြည့်လဲအောင်လုပ်ပေးနိုင်တယ်ဆိုတဲ့အရာကိုစိတ်ချဖို့ရန်အတွက်ဖြစ်တယ်။ဒါပေမဲ့ကျမတို့လူသားတွေကအဲ့လိုလုပ်ရမယ့်အစားယေရှုနဲ့တွေ့တဲ့အခါမှာဆုတောင်းကြတယ်တပတ်တစ်ခါတနေ့တခါဆုတောင်းတယ်ဟယ်လိုယေရှုယေရှုနေကောင်းလားယေရှုဖျားယေရှုကိုကျွန်တော်တို့ချစ်ပါတယ်ယေရှုကိုကျွန်တော်တို့ကိုးကွယ်ပါတယ်ယေရှုကောင်းမြတ်ပါတယ်ဒါပေမဲ့ယေရှုကကျမတို့ကိုဝင်ကိုတောင်းတယ်ပေးပါလို့ပြောတယ်ဒါပေမဲ့ကျမတို့ကယေရှုကိုအဲ့ဒီဝင်ကိုမပေးဘူးရတယ်ယေရှုယေရှုအေးအေးဆေးဆေးနေပါကျွန်တော်ကိုယ်ဝင်ကိုကိုထမ်းမယ်ဒါကျွန်တော်သိတယ်ဘယ်လိုမျိုးဖြေရှင်းရမလဲဆိုတော့ကျွန်တော်အကောင်းဆုံးသိတယ်ဆိုပြီးတော့ဆက်ထမ်းပြီးတော့ပျော်ရွှင်ခြင်းမရှိဝမ်းမြောက်ခြင်းမရှိဝိညာဉ်အသီးမသီးတဲ့အသက်တာထဲမှာသွာလာနေတယ်ပြီးတော့ဖះကိုအပြစ်တင်တယ်ကိုတော့ဘာကြောင့်မလို့ကျွန်တော်ကိုဒီလိုမျိုးခက်ခဲတဲ့ဘဝမှာထားတာလဲဒါပေမဲ့တကယ်တမ်းတော့ကျမတို့ကသာအဲ့ဒီဝင်ကိုယေရှုကိုပေးလိုက်မယ်ဆိုရင်ကျမရဲ့အသက်တာလွတ်မြောက်ပြီဖြစ်တယ်ကျမအဲ့ဒီဝင်ကြီးနဲ့သွားစရာမလိုတော့ဘူးကျမရဲ့အသက်တာကသွားလေရရလှုပ်လေရရစားလေရရမိသားစုနဲ့အချင်းယူတဲ့ခါမှတော့၎င်းအလုတ်လုတ်တဲ့အခါမှတော့၎င်းကျမမအရင်ဝင်မရှိတော့ဘူးဖြစ်တယ်။ကျမပုတ်ပုတ်ပါပါနဲ့သွာလာလို့ရပြီ။ဒါကြောင့်မလို့ဖះကိုကိုးစားတက်ရင်တက်ရင်အသက်တာကဝင်ပို့လိမ့်မယ်။ဝင်ပို့တဲ့အခါမှာသင်ဟာလွတ်လွတ်လပ်လပ်နဲ့ပျော်ရွှင်နိုင်တယ်။လွတ်လွတ်လပ်လပ်နဲ့ဝမ်းမြောက်နိုင်တယ်။ငြိမ်သက်ခြင်းကတက်ရဲ့အထဲထဲမှာနေရာယူလို့ရနေမှာဖြစ်တယ်။အချက်ခရိယန်တွေကပြောတယ်။ယေရှုကပြောတာကိုဝင်လေးပြင်မန်းတော်သူပေါ်တော့ငါထံသို့လာကြလို့ငါဒီချမ်းသာပေးမိ။အဲ့တော့သူချိုးရပြောတယ်လုတ်ပါတယ်ကျွန်တော်တို့ဝင်နေယေရှုကိုပေးပါတယ်နော်ကျွန်တော်တို့ဖះကိုကိုးစားပါတယ်ဒါမဲ့လေသူတို့ရဲ့အသက်တာကိုကြည်လိုက်လို့ရှင်ပင်မန်းနေတယ်သူတို့ရဲ့အသက်တာကိုကြည်လိုက်လို့ရှင်စိုးရိမ်မှုတွေကြောက်ရွံ့မှုတွေမရေရာမှုတွေနဲ့ပြည့်နှံ့နေတယ်အထဲထဲမှာဝမ်းမြောက်ခြင်းတွေဆုံးရှုံးနေတယ်ဘာကြောင့်မို့လို့လဲသူတို့ကဖះကိုကိုးစားတယ်လို့ဒါပါဇက်ကပြောပေမဲ့တကယ်တမ်းအသက်တာမှာကိုးစားခြင်းမရှိလို့ဖြစ်တယ်လူတယောက်ကကိုးစားခြင်းရှိလားမရှိလားဆိုတာသူ့ရဲ့အသက်တာထဲမှာငြိမ်သက်ခြင်းရှိလားမရှိလားကိုကြည့်သိနိုင်တာဖြစ်တယ်အဲ့ဒါကကိုးစားခြင်းရဲ့ရလက်ပဲဖြစ်တယ်အချို့ကိုးစားဖို့ရင်တော့စူးစမ်းနေသေးတဲ့အခြေအနေမှာပဲရှိနေသေးတယ်ကဲလို့မိတ်ဆွေတရားဖရားကိုကိုးစားခြင်းနဲ့ဒါပေမဲ့မကိုးစားတတ်သေးဘူးသင်ဝင်နေကိုဖရားကိုမပေးတတ်သေးဘူးဆိုရင်ရိုးရိုးတတ်တတ်ဖရားရှိမှဝင်ခံမှာကိုရောကျွန်တော်ကျမမကူစားတတ်သေးဘူးကျမ်းစာတွေကလူတယောက်လိုမျိုးသူ့ရဲ့တားကိုကျမ်းမာစေခြင်းလေအဲ့ဒါယေရှုကမေးတယ်သင်ယုံကြည်သလားလို့မေးတဲ့အခါမှာယုံကြည်ပါတယ်တဲ့မယုံကြည်နိုင်သူကိုမဆပါရိုးရိုးတတ်တာနဲ့သူ့ရဲ့အထင်းမှရှိရဲ့ယုံကြည်မှုအားနေတာကိုဖော်ပြတာဖြစ်တယ်ဒီနေ့ဒီလိုပဲကျမတို့ရဲ့တတ်တာတွေမှာလေဖះကိုမကူစားတတ်သေးဘူးဆိုရင်ပွန့်ပွန့်လင်းလင်းနဲ့ဖះကိုပြောပြဖို့လိုတယ်ကိုရောကျွန်တော်ကျမမကူစားတတ်သေးဘူးကိုးစားတတ်ဖို့ရန်အတွက်တွင်တင်ပေးပါအာမင်ဘာဖြစ်လို့လဲဆိုတော့သင်ရဲ့ကိုးစားခြင်းဟာသင်ရဲ့ဘဝကိုလွတ်မြောက်ခြင်းဖြစ်စေလိမ့်မယ်သင်ကိုးစားတတ်လာပြီဆိုရင်ဝမ်းမြောက်ခြင်းငြိမ်သက်ခြင်းပျော်ရွှင်ခြင်းဆိုတဲ့အသီးတွေကသင်ရဲ့အသက်တာထဲမှာတီးလာမှာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ကျမတို့ကဖခင်ကိုကိုးစားတတ်ဖို့ရန်အတွက်သင်ယူရမယ်
အချို့လူတွေကလည်းဘဝမှာကိုယ့်ရဲ့ဘဝကနော်ငငယ်ကလေးတည်းကနေကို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 းစားပြီးတော့ကြီးပြင်းလာရတဲ့လူတွေရှိတယ်။အဲ့တော့ဖះကိုကိုးစားတက်ဖို့ဆိုတာကချက်ချင်းကြီးတော့လွယ်မှာမဟုတ်ပါဘူး။ကျမနားလေတယ်။ဘာလို့လဲဆိုတော့ကျမကိုယ်တိုင်လည်းအဲ့ဒီထဲကလူတစ်ယောက်ဖြစ်တယ်။ငငယ်တည်းကကိုယ့်အာကူကိုးပြီးတော့ကြီးပြင်းလာတဲ့လူတစ်ယောက်ဖြစ်တဲ့အတွက်ကြောင့်မို့လို့သူများကိုအာကိုဖို့ဖះကိုအာကိုဖို့ဆိုတာမလွယ်ဘူးဖြစ်တယ်။ဖះကိုအာကိုမဲ့ဆိုတာကိုကကိုပဲထားလို့ပြလိုက်ချင်းတယ်။နော်ကိုကကိုပဲဖြေရှင်းလိုက်ပုံမြန်မယ်လို့ခံစားတတ်ကြတယ်ဒါမဲ့တကယ်တမ်းတော့ကျမတို့ရဲ့အတ္တတာမှာတကယ်အကူညီလို့အပ်နေတာကျမတို့အတိဆုံးပဲဖြစ်တယ်ဘာလို့လဲဆိုတော့ပင်မန်းနဲ့ကြောက်ရွံ့မှုတွေရှိရယ်လူတွေမသိပေမဲ့ကိုယ့်ရဲ့အထဲထဲမှာအယံမောပန်းနေကြတာဖြစ်တယ်အဲ့တော့ညီကိုမောင်မတို့ကျမအားပေးပါစေစတင်ပြီးတော့ဖခင်ကိုကိုးစားဖို့ရန်အတွက်သင်ယူရအောင်အာမင်အဲ့တော့ယေရှုရဲ့အတ္တတာထဲမှာရောယေရှုကိုယ်တိုင်ဒီပင်လျင်ကိုးစားခြင်းရှိတဲ့အတ္တတာဖြစ်တယ်။ယေရှုကိုယ်တိုင်ပင်လျင်ကျမတို့ကိုဖခင်ကိုကိုးစားတတ်ဖို့ရန်အတွက်သင်ပေးခဲ့တယ်။ယေရှုကသူကားတိုင်မှာအသက်ခံရတဲ့အခါယေရှုကားတိုင်ပေါ်မှာရှိနေတဲ့အခါမှာသူ့ဘဝရဲ့ဖိစီးမှုအကြီးမားဆုံးသောအချိန်ကိုသူရောက်တာဖြစ်တယ်။အလွန်လေးတဲ့ဝန်ကိုသူခံရတယ်။တလောကလုံးရဲ့အပြစ်တွေကိုသူ့ရဲ့ကိုယ်ပေါ်မှာတင်ထားတယ်။ဘလောက်တောင်မှဝင်လေးလိမ့်မလဲအဲ့လိုမျိုးဖြစ်တဲ့အချိန်မှာခမီးတော်ကလည်းသူ့ကိုမျက်နှာလွှဲတယ်လို့ချမ်းစာကသုံးထားတယ်ခမီးတော်ကလည်းသူ့ကိုမျက်နှာလွှဲတဲ့အတွက်ယေရှုဘလောက်တောင်မှခံစားရမလဲညင်အောင်ကြည့်ပါညီကိုမောင်တို့ဒါပေမဲ့အဲ့လိုမျိုးဖြစ်တဲ့အချိန်မှာယေရှုကငါဒီဝင်လေးကိုငါပဲထမ်းမယ်ဆိုပြီးတော့ယေရှုထမ်းလားဆိုရင်မထမ်းပါဘူးယေရှုကဘာပြောလဲဆိုစကားတစ်ခုကိုပြောတယ်ကျမနဲ့အတူဖတ်ကြည့်ရအောင်เนาะကျမတို့လူကာအခန်းကြီး23အငယ်46မှာယေရှုသည်လည်းကြီးသောအသံနှင့်ကြွေးကြော်တော်မူပြီးလင်အိုအဖအကျွန်ုပ်စိတ်ဝိညာဉ်ကိုကိုတော့လက်၌အကျွန်ုပ်အပ်ပါ၏ဟုမိန့်တော်မူလျက်အသက်ချုပ်တော်မူ၏တလောကလုံးရဲ့ဝန်တွေကိုသူထမ်းပြီးတော့ခမည်းတော်ရဲ့မျက်နှာလွှဲခြင်းကိုခံရတဲ့အခါမှာယေရှုကငါဒီဝန်တွေကိုယ့်ကိုထမ်းတယ်လို့မပြောဘဲနဲ့ကိုယ်တော်ကျွန်ုပ်ရဲ့အသက်ဝိညာဉ်ကိုကိုတော်လက်၌အပ်ပါ၏ကြည်ယေရှုကအနံဒေခမည်းတော်ရဲ့လက်ထဲကိုအရာခတ်သိမ်းကိုအနံနေကိုကိုစ조사ပြီးတော့မထမ်းမှုဖြစ်တယ်ဒါကကျမတို့ကိုတွန်တင်နေတာဖြစ်တယ်ညီကိုမောင်တို့ကျမတို့ရဲ့တတကျမတို့ကခက်ခဲတယ်ဆိုငါဗါနဲ့ငါထမ်းမယ်စူပါမန်အရင်လုတ်ချင်နော်စူပါဟီးရိုးလုတ်ချင်တာကျွန်တော်ရအောင်ထမ်းကြည့်မယ်ယေရှုတော်မှာသူ့အတူမထမ်းဘူးကျွန်တော်ရဲ့အသက်ဝိညာဉ်ကိုရောလက်ထဲမှာအနံ့ပါတယ်သူခံစားရတယ်ခမည်းတော်သူ့ကိုမျက်နှာလွှဲထားပြီလို့ခံစားရတင့်တက်တာတွေမှာအကဲလို့ဖခင်ကသူ့ကိုမျက်နှာလွှဲတယ်လို့ခံစားရတဲ့အချိန်မှာရောဖခင်ကိုဆက်လက်ယုံကြည်ပြီးတော့ကိုးစားအောင်မလားဒါအရင်ကခတ်တဲ့မေးခွန်းတစ်ခုဖြစ်ပါတယ်ဖခင်ညှင်းပယ်တယ်လို့ခံစားရတဲ့အချိန်မှာတော့မှဖခင်ကငါ့ကိုကောင်းမြတ်တယ်ငါ့ကိုကြည်ရှုနေစေပဲငါသူ့ကိုကိုးစားရင်ငါတို့အနာဂတ်မှာအကောင်းဆုံးတွေကိုလုပ်ပေးမယ်လို့သင်ယုံကြည်သေးလားယေရှုကကျမတို့ခရိယန်တက်တော့ဘလို့အသက်ရှင်ရမလဲဆိုတော့အကောင်းဆုံးဥပမာကားတိုင်းပေါ်မှာပြသွားတာဖြစ်တယ်ဖခင်ခင်စီမှာအနှံခြင်းအပြင်ကျမတို့အသက်ရှင်ဖို့ရန်အတွက်ဖခင်အလိုရှိတာဖြစ်တယ်လောကထဲမှာကျမတို့သွားတဲ့အခါအခက်ခဲတွေမကြုံရပါဘူးလို့ယေရှုမပြောပါဘူးလောကထဲမှာကျမတို့သွားတဲ့အခါမှာဝမ်းနည်းမှုတွေနဲ့မကြုံရပါဘူးနားမလဲစရာတွေနဲ့မကြုံရပါဘူးလို့ကျမတို့ကိုယေရှုဂရုမပေးထားပါဘူးဟုတ်တယ်အခက်ခဲတွေကြုံရတယ်ယုံကြည်သူဖြစ်စေမယုံကြည်သူဖြစ်စေကြုံရတယ်ချို့လူတွေကယုံကြည်သူဖြစ်သွားအခက်ခဲတွေဘာတစ်ခုမှမကြုံရတော့ဘူးလို့ထင်ကြတယ်မဟုတ်ပါဘူးကြုံရပါတယ်ဒါပေမဲ့အဲ့ဒီကြုံရတဲ့အရာတွေမှာကျမတို့ရဲ့အခွင့်အရေးကတော့ဖယားခင်ကိုကျမတို့ရဲ့ဝန်နဲ့အားလုံးကိုပေးလို့ရတာဖြစ်တယ်။အဲ့ဒီပေးအပ်တတ်တဲ့အရာကိုးစားခြင်းလို့ခေါ်တယ်။အဲ့ဒါဟာဖယားခင်ကိုးစားတဲ့သူဖြစ်ပါစေ။အဲ့ဆိုသိရင်ဘဝကပေါ့ပါလိမ့်မယ်။လူချို့တွေကပြောတယ်ဆရာမရေဘဝကဒီလောက်ခတ်တဲ့ကိစ္စမပူဘဲနဲ့နေနိုင်မလား။အခက်ခဲကြုံလိုက်တော့လူဆိုတာပူမှာပေါ့။အဲ့ဆိုဖယားခင်ကျမတို့အခက်ခဲကြုံတဲ့အခါမှာပူလောင်ခြင်းနဲ့အသက်ရှင်စေခြင်းလားအသက်မရှင်စေခြင်းဘူးလားဆိုတော့ကျမတို့ကျမ်းစာထဲမှာကြည်ရတဲ့ရက်မှာယေရှုနဲ့တပည့်တော်တွေပင်လယ်ထဲမှာလှေစီးကြတယ်အဲ့လိုလှေစီးတဲ့အချိန်မှာရုပ်တရက်မုန်တိုင်းကတိုက်လာအဲ့မုန်တိုင်းတိုက်တဲ့အချိန်မှာယေရှုကဘာလုပ်နေလဲဆိုတော့အိမ်ကျမယုံကြည်ပါတယ်ဒါဟာယေရှုက
the zoom to cook the berry, then be in it up today. A jam may issue a ipio door, I'm home. Pian can jams on my tail, I'm a bit of kuma, my daughter's heart, balari, so I'm she who pit it. Issue got moon night tenny a chama. Ain't a boy and drudge reach here. Pian can jamaro at the shins each and I bones am sitting. Then the night jom yallow, jenna jamaro puwa mabe, jenna jamaro pia kaya mabe. Jow yon yamabe. Say pia yamabe, that the bawa base will be at the machine's each. Ye should payaye a loro go, pobiani up today. Then the night jom yare chama, ye should ain't it. Then I may ain't I need a pretty she. Pedro, your hand, ye should debate it today. ไอ้ตะเบ้เนี่ยไม่ไอ้နိုင်มุอันน่ะเยชูล่ะပြောเลยโกรธจนတော့ก็เตยซิจนတော့ล่ะจนတော့ก็เกบ่าอ๋อဆိုပြီးတော့ลาပြီးတော့เยชูကိုโนจ้ะไอ้คําว่าเยชูอ่ะตรุก็บ่รู้เปลี่ยนผีละอ๋อมิ้นน้องก็เลยลูกตาสรแล้วปู่ปันตัดจะเลยย่อဆိုပြီးတော့เยชูเปลี่ยนผีล่ะไม่ผิดมุผิดดิเยชูอ่ะตรุก็สกาทะคุมပြောเลยจมารู้ผัดจังมากุคันจีเลยอคันเนี่ย 40 มา ကိုရောကလေသင်တို့ဒီအဘဲကြောင့်အင်းမြလောက်ကြောက်တတ်သည်နီအဘဲကြောင့်ယုံကြည်ခြင်းစိတ်နဲ့ကင်းသည်နီဟုမေးတော်မူလေယေရှုကသူတို့ဆုံးမတယ်မင်းတို့ဘာဖြစ်လို့တလောက်ကြောက်ရတာလဲဘာကြောင့်မလို့ယုံကြည်ခြင်းမရှိရတာလဲလို့ပြန်ပြောတယ်ဝါဒါဟာတကယ်ကိုတော့ထိလူရဲ့နှလုံးသားထိခိုက်စေတဲ့စကားတစ်ခုံးပဲဖြစ်တယ်မင်းတို့ယုံကြည်ခြင်းဘာလို့မရှိရဘာဖြစ်လို့မင်းတို့ကြောက်ရတာလဲတဘောကတော့ယေရှုက
ဆိုရင်မှာပဲလို့ပြောပေမဲ့ယေရှုဘယ်တယ်ဝိုင်းဘာကြောင့်မလို့လဲဘာလို့ကြောက်ရတာလဲဘာဖြစ်လို့ယုံကြည်ခြင်းမရှိရတာလဲတဘောယေရှုအိပ်ပုံစံနဲ့မတုံ့ပြန်စေချင်ယေရှုတုံ့ပြန်စေခြင်းနဲ့ပုံစံဘယ်လိုလဲခမည်းတော်ကိုကိုးစားခြင်းနဲ့ကိုယ့်ရဲ့ဝင်တွေကိုအနန္တဟာပြီးဖျားခင်ငါအကောင်းဆုံးလုပ်ပေးမယ်မုံတိုင်းလာနေရင်လဲငါဟာဒီအခြေအနေတွေကနေလွတ်မြောက်မှာဖြစ်တယ်ဒီမုံတိ
ယေရှုအလိုရှိတာဖြစ်တယ်အဘလို့ညင်ဝတ်နိုင်မလဲကျွန်တော်ကိုးစားရင်တော့ညင်ဝတ်နိုင်လိမ့်မယ်ကျွန်တော်ပြဿနာတွေကြုံရတဲ့အခါမှာအဲ့ပြဿနာတွေယေရှုရဲ့လက်ထဲကိုအနှံပြီးတော့ကိုရောဒီပြဿနာတွေကိုရောလက်ထဲမှာကျွန်တော်အနှံပါတယ်ဒီပြဿနာတွေကိုကိုရောအကောင်းဆုံးဖြေရှင်းပေးမယ်လို့စိတ်ချတယ်ဆုတောင်းမယ်ဖခင်ရဲ့ရှေးမောက်မှာပြီးရင်ဖခင်ရဲ့လက်ထဲမှာအနှံမယ်ပြီးအထဲထဲမှာယုံကြည်မယ်ဘုရားခင်ကအကောင်းဆုံးဒီအချိန်ဒီထဲမှာမဆပေးမယ်အဲ့လိုမျိုးသင်စိတ်ချပြီးဘုရားလက်ထဲကိုအပ်လိုက်တော့အဲ့နဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ခုနလိုမျိုးမထမ်းနဲ့တော့ဘုရားခင်ကျွန်မတို့ကိုဆက်ပြီးတော့ထမ်းနာဖို့ရန်အတွက်အလိုမရှိဘူးဖြစ်တယ်အာမင်အချို့ကဒီအရာကိုဘုရားထံအပ်နှံရမယ်အစားလူရဲ့သဘာဝပဲဆိုပြီးတော့ပြန်ပြီးတော့တုံ့ပြန်ဖို့ရန်အတွက်စင်စားနေကြတာဖြစ်တယ်ဘုရားသခင်ကတပည့်တွေကိုသင်ပေးတယ်ယေရှုကခက်ခဲတွေကြားထဲမှာမကြောက်နဲ့ခက်ခဲတွေကြားထဲမှာယုံကြည်ခြင်းမကင်းမဲ့သွားနဲ့တပည့်တွေကကောင်းကောင်းသင်လိုက်တယ်အိမ်နေရစပြီးတော့โอเคဘုရားကိုကိုးစားခြင်းနဲ့တွားရမယ်ပြဿနာတွေနဲ့ကြုံရင်ငါတို့ကကြောက်ရမှာမဟုတ်ဘူးစိုးရိမ်ရမှာမဟုတ်ဘူးဒါနဲ့တနေ့ကျတော့ယေရှုကကောင်းကင်ဘုံတက်သွားကတ်တက်သွားတဲ့ခါမြေကြီးပေါ်မှာကြံခဲ့တဲ့တပည့်တော်တွေပဲ။ဒါနဲ့သူတို့ကိုဖိနှိပ်ညှဉ်းဆဲခြင်းတွေသူတို့ကြုံရတယ်။ယေရှုလည်းမရှိဘဲနဲ့ဖိနှိပ်ညှဉ်းဆဲခြင်းကြုံရတယ်ဆိုတာဒါလွယ်တဲ့ကိစ္စတော့မဟုတ်။တည့်ရကြတော့ပေတရုကိုထောင်းထဲခေါ်သွားတယ်။နတ်ဖြန်ကြိုင်တတ်မယ်တဲ့။အဲ့ညမှာပေတရုကလူဆိုရင်တကယ်တမ်းတော့စိုးရိမ်ရမှာနော်။မနတ်ဖြန်အသက်ခံရမယ့်လူကစိုးရိမ်ပြီးတညလုံးအိပ်ပျော်ရမှာမဟုတ်။ပေတရုကဘာဖြစ်နေလဲဆိုအိပ်ပျော်တယ်။အေးအေးဆေးဆေးပဲမနေ့ပြန်အသက်ခံရမယ်ဆိုတော့မှငြိမ်သက်ခြင်းအပြည့်နဲ့အိပ်ပျော်နေ။ကောင်းကင်တမန်တော်မှသူ့ကိုကယ်ဖို့မနှဲလာနှိုးရတယ်။ဘလို့အိပ်ပုတ်ကြီးနေလဲဆို။အဲ့တော့ပေဒရုဘာဖြစ်လို့ဒီလောက်ဖိအားများတဲ့ကာလကြီးမှာမနေ့ပြန်အသက်ခံရတော့မယ်ဆိုတဲ့ကာလကြီးမှာမနေ့ပြန်အရှက်ကွေးခြင်းနဲ့အသက်ခံမှာလူတွေအများကြီးရှေ့မှာသူတို့တတ်မှာ။ဒါပေမဲ့ပေဒရုဘာလို့အိပ်နေနိုင်လဲ။ယေရှုစီကတန်လိုက်တယ်။ကိုးစားရမယ်။အဲ့လိုမျိုးကိုးစားလိုက်တဲ့အခါမှာအထဲထဲမှာငြိမ်သက်ခြင်းရလာတယ်။ဖျားခင်ထံမှာအဲ့ဒီဝန်တွေအားလုံးကိုအပ်လိုက်တဲ့အခါပေတရုထဲမှာငြိမ်သက်ခြင်းရလာ။ပေါလု
तू ये तो डामले डी टाइम है तू ले प्याद क्यों कोजा जन भाले से तीन यूमी है ऐरो तू ले न्यान से जन चोयाने ठाउने मा तो गोलों याई बीरो लांठारे ऐरे छे मा न्याबन मा ठीक है ना नो याई खाने सुरागानो मलोएबु नो बीरो नाउने जाने योंठो मा ऐरो ढालो ऐरे कैसा रो मो हो तू चोयाने छे निया तामें पी आम योने चोयारा मो ऐलों ची मारे पी आप चले निगो माउन मारो चमारो लो अलो प्यो यो नीज या मिशी साज या मिशी प्यो योंगली मो हो अत अन्य बा सोई न्यारे किसा जी प्यो दे तबे मैं ऐने पी आ जा मा भालो ले दिला वन याँ ने ला मैं तो रो न्यार मत चेने बारी सोलो तुमने दिला ने आ नहीं अब ता तो चेने ये ले है दा तो चेन सो आ थे मा वन याँ लो प्यो नाई नाम प्यो दे सो नाई नाम प्यो दे अबे भाजा मुलो तो वन याँ नाई ना ले तो रो प्या को जाते लो प्यो दे प्याद के हाँ कोजालो यारे सो तो रोती ए प्याद के इंटर मत रो ये वोने आलो मो अन्न थालो प्यो दे मिस्वे तो ये अत्ता हाँ कोजाते मिस्वे वहाँ मिया चें निहिंता चें प्यो शुंजने पीने दे अत्ता आप चला ले में दिन दिने मो प्यो नाइ मु वहाँ मिया नाइ मु सो मो कोजाते तीलो प्यो दे साथे में कोजाते पुयं दो तें युया अया या वो Hallelujah. Kuzare suraga. Piyad ken se cha mu shi jim chede. Piyad ken nga atwa akong zong lupi li me lo se cha mu shi jim chede. Ho de, jimaru pshisi jine atayin piyad ken pshisi li me lo piora ro mahopu. Dabi me, piyad ken ha akong zong lupi li me. Jimane dupi wang, piyad ken ha akong zong lupi li me. Eri lo myo se cha mu shi jim chede. तकादिया माँ, जमारो लोजने अयारी का, पिमला, अलो पिमला रे कहाँ माँ, जमारो आ सेबियत, हमें जमारो मती रागा, जमारो अकाउंसों लो ठेंठारे अयाता, पोकाउने अयागो प्यार किया, नकुए माँ जिन संधारा रिशी, ऐले याव सेचाया माँ पिदे, जमारो पिचने अया पिलाबो यंद्र सेचाया माँ हो Payad can pinsen tare a yaga, a gong zon pite, so I will say charging a goza jim pite. Jamaro boma, jamaro a gong zon pimelo tin hare yari. Pilla bare, yala bare, the me yala re a ka jama tila yaraga, and a gong zon moho puzura. Benea alumu pipule. Go yala re, pitchene yari pillare, the me go tila yaria, and a gong zon le moho devu. ऐसा पिला लो बो सो द्वारे कोई बोआ कोरे में का कुप्पा वंचन रहा बा सोरे पिला रे सो रहा चंबू ला जमा चंबू रे जमा बोआ में चंबू रे जमा अकाउंसों लो ठंड हरे यारे अकाउंसों में पिला बे ने को जोले सेन्यस या पिला बी तुम्हें आज जोले सेन्यस या पिके यारे चेनी शिगे बुरे बोआ बालो जमा धाव बियो द ले सो जमा रो ती रे सो रे या प्याद खेला में पी सोंदे बु पिदे प्याद खेला जमा रो पिछले यारे था पोकाओं ने यावो ना कोई मां पिंसन बैठा रह पिदे ऐ यावो यीशु आते भोपाल दे राजा मुलो यीशु का तू गेदे शिमा उये मां सूटाओं ने कहा मां डिसूटाओं टाओं ने लुका कहीं न सने अंगे लीजा ने मां ओ अपा अलोरो शिले इक्वा को अजनो मां लुएरो मुबा दो दोले अजनो अलोशी दी अटाई मां पिबा� यीशु क्रिटो आ तू ले बे दिखवा जी को लोंजने दा तू ये अलोरो पिटे तब मैं तो तेरे तू ये अलोटा कमीरो ये अलोरो पुकाऊने अरे अलोरो तू सही छारे ता जब मुझे तो अपने कोरो चनो अलोटाई में पिछे बाजी ने कोरो अलोटाई पिछे सिवा जी यागा जमारो आ लोगों सूटाऊं तब हो यीशु तंबे रा पिटे हेलो निको माउन मारो जमारो ऐसे डाउन डाउन मुझे मिल नहीं जाए। कोरो चनो भाप पिचने हुआ पिचने डिया पिचने सो बिरो जमारो अजी जे प्यास निंजी मार डाउन द जाए। काउ मारे। जब मैं नाउ सो मार दिसु डाउन डाउन मुझे मिल बाने। कोरो ऐसा रिम पिच लाये ना हुआ। कोरो अलो डाइम पिच बाजी। ऐसे अलो रोगा चनो काउ में ठेनारे आलों था जमारो काउ में लो ठेनारे
ကိုးစားခြင်းဆိုတာကိုလိုချင်တာကိုမရမကဖယားခင်စီမှာယုံကြည်ခြင်းမဟုတ်ပါဘူးကိုလိုချင်တာတွေထပ်ပို့ကောင်းတဲ့အရာဖယားခင်ပေးမယ်ဖယားခင်ဟာငါအတွက်ပြင်ဆင်ထားတယ်ငါ့ကိုဖယားခင်အရန်ချစ်တယ်ဖယားခင်ငါ့ကိုအကောင်းဆုံးပြင်ဆင်ပေးတဲ့ဖခင်ဖြစ်တယ်ဆိုတဲ့အရာကိုစိတ်ချမှုရှိခြင်းဖြစ်တယ်ယေရှုတောင်းတဲ့ဆုလိုမျိုးတောင်းနိုင်တဲ့သူတွေကျမတို့ဖြစ်ရအောင်ဟာလေလုယာဒါက
time, Pelmessa, seeing you, and yet, dizzy domumi, a jow. Anna ro, do that chinet, yank that domujendi, and nay a sa, and ye, she lamey. Gang in bochation, tarapiadi, a little archi, to a mugo, busy zidomulamey. The name are ye shoe hard. Payard gay, eh? Oh, so genet, dim ye jiboma, oh, sorry, a kama, papi malay so, eh? Yank that chin, and nay sa tara, and ye, she lamey. Payard gay, eh? Oh, sojin she lie, nyain ta chen ha, nia yula ma pite. A jamaro buama, bedua o so nila. Koye a loria ve o so nila, mo yeshu o so nila. Gelo yeshu o sore, yeshu a loroa o sore, so there, and yer and nyain ta chen she lame. Come on, you go man maro, choose peace. Nyain ta chen o yue cheva. Dinik chen kalamate, but what the dama, nyain ta chen o yue che genes o payaking o so gwen beba. Then ye a lorita payaye a logo, uzabia. Amen. Rojimaruga Goya bought the darema, payago goes abo debet ye jiba. A gallo jumor payao goes abu soye. Lurio goes aro upset. Lurio goes are come at Jamaria at the darema. Say pia chenny pillaya. Pajamolule soro. Luzuraga, do male, do a limenetu, she upset. Ye should go dotty ya gongong nale. Rajamulu chans at the kuma, dilubiova. Johan Kanji, ne, and a nasato, nasali, nasangama. Yeshu at the yajaro, but the carpoy, my Yerushalim, you do yaulare. Yaulare kama, Yeshu and the maila canari piare. Elumu the maila canal, Luria, nene kama, Yeshu, yumji jare. Elumu Luria yumji de, a yago, Yeshu, nimbe mele. Cigar the congo de lubure. Dodole, Yeshu, the todu do night, go go atomumu. A jamuga cut they no duro with tiro mu e. Lou e a ten I she them yaro go tiro mudoja. Lou e a jang with tate kanzi jenga. A be do go mia a luro machi. Yeshuga, Lou e a jang with tire a dra. Lure go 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 anamure. Dilo piolo delwem me mane. Yeshua luri me yon bulo jama piojanam ho. Dammy Yeshua tui poat a coolong. Luri apoma mana tabu pshede. Palu list of Yeshu tea. Luri apoma tu. Along some goes alumia pshede. Bajang list of Luri ha. Tu elimine tu. She is a Yeshu tea. The yajar of Yeshu, Yungji Bare Lupio, any dure. Yeshu got in tenta jarra pshede. Yeshu, Yungji Bare Lul, light ladded the baby, but Yeshu a pankayaro, twat ye jarra pshede. Yeshu pure, goro, chalure, goro, sumpian, chanom, sumpiabu, pure pedru, donkanyen. A kelo that Yeshu that a lure go yongji, pure to what kulongo aname, so ye. Yeshu ye like hansama. Yeshu, a te guayama. Daro, killing is gane pure abono. Yeshu, a young kanzayama. The ready also yen, yomasa die la panne a kamare. A wood down my chutty at Trapy Dad, Palati Jablesu. Say out the door chitted the woman, she, not target. A wood down chutty, either. The gay did the natchon yareka, Luri Macuni reka. Luobe goes out at a lua, say Biara, said it. Jemma Bomba let John Wubari. Jemma Lu Chori go, goony me, look, come here, lent her. I may go to get okay out there, come. Through Macuni, or Jama Yan Kanzaya. Kalijan, go away, Lure Gunia. Go a guni lore, a kama, Bruma, a guni, ma bain, I ne kamale, Kanzaya. You go, mamma, didn't tell them hope of Jamale Kanzaver. Allo me pit. I mean, Jama Nali Lare, yard a kua palace or Jama Ru Piat Kinga. Lu goes argent a paya goes away at Lucia pit. Kuna Roma Lue. Daga, Jama a wound so barrow. Jama, I didn't want to tell you.
cuma payah umur baby ni, cuma yang mes wujud cuma baby je, tu a krian soal tu no, cuma yang tengah je krian je, cuma a krian ni, cuma reward yang tanzi je, home saya lu, payah jangan lu, tengah orang siaran pilih pilih mai di dua, kalau tengah orang siaran aku ni dah nak bo. Kerana ni ku mau macam macam ku ni ama bo, hari mana wanita yang lain ni ambil dua la. Cuma ruah, payah orang kuza buat eh, luo kuza buat senja leka, dia tau jio, bejene. Tapi macam tu ah, kain belu ya la. Tiba lelai bo, tiba lelai bo, mana? Tu kain belu ya la. Macam apa tu malah tu yang wanita tu objek eh. Terkali macam orang ti bolu le, lu dah hal le mesi. Lu dah ngah. Cuma aku kunyi pernah impu yang ramah pilih naimu, baru sotru lelup je deh. Tengah tu lomu pilih ni macam ni, cuma pilih tau tengah naimu lah. Balau cuma aku keng keng, cuma aku balau cuci. Kunyi naimu pilih deh. Cuma rasa isu deh. Balau ngah aku jauh macam jual. Ngah kunyi tau ni kan ni berumah macam siu. Cuma rasa isu deh. Dah macam tu kunyi pernah. Cuma tu mahal tu ye wuneh tu api pilih deh. Dengaran atau dia ha. Yesu go we be ya ma pshita. Amen. Eru lure go kuye tatare ma. Mi ko biro goza biro dwa bo ta paya o goza ya ma pshita. Paya ga jamaro beroma ma sumpye po. Beroma mobi lo ma piyo po. Paya ga toro lo ma piyo po. Paya ga amyera ma jamaro ye winle ye pe mano du apao no du piyo gre wa. La ba ngadi chanda be mi. I will give you rest. Then he said, Jesus is alive. Jesus said, you don't have to live in your life. You don't have to live in your life. Jesus said, you don't have to live in your life. You don't have to live in your life. You don't have to live in your life. Jesus said, you don't have to live in your life. You don't have to live in your life. You don't have to live in your life. Apa tu lesu? Aida beri ya, sejajar lah, mau. Yesus tadi biro, Yesus, tarau matam yang tadi, tonggak lewe si dia, piami ngam yang ni betul wa. Tergerak no no, ngam yang ni sura elokat, Yesus tu lo melu penek, lugu yang ni tengah pisi melu kogai lah. Tapi ada elokau berjalan dua lalu de, Yesus kau ni ngotot cua tuan ye, dia pergi belu pipi bahari pipi mesua sejajar lah, mau. Yesus mulu sejajar. Cuma leh terbeli amnyai sih, tu aja. Yesus ni ama cuma wemi senaja. Tapi orang secara bosan, luai bupe de. Kalau ni leh luai tak kuat, nanti aku yong yong cici ni luai bai bosan, kat de. Tapi Yesus a secara leh terbeli. Baca mulu leh so, luai itu secara, mahu bu? Tapi senang wenyen aku secara lapir de. Tapi aku, tapi senang wenyen aku, ngapai me? Wenyen aku kan bima we amurasa. Tapi itu cara makel, apa tu lezo? Tuhan secara lu mian, tuhan itu atheri masih wujud naga lu secara lu yang. Tapi cuma hari itu dah, luar itu secara masa, payah aku secara macam tu. Tapi seno wujud naga secara macam tu, payah dia ngau bedoma sama biasa tu, ngau apa macam ni orang kau mian. Tapi ni sebab luar itu kuasa bu sumpah dah tu, payah aku kuasa bu yang tu sumpah ya. Luar itu jaro. Tu miao, makuza bu, payau le, makuza bu, koko koko be kuza, koko koko be aku le, kau ye secara mu, kau ye yadu le poma, kau ye pesan si jam poma, kau ye yo ye poma, kau ye paysai mu le poma, tara reja, eh apa le so, koko koko aku cemper de, kalau mu koko koko aku boleh piat ke lusi dah, mahu pupir de, lurai ha. Tiap kau tiap lu ajar, cuma kau nak pelu lu mukosa bahne pelu lu mayungjine lu cuma pelu jenamu, lu dia alu mesine lu pelu jenamu, cuma roha payah dekengu lu tak pobi lu mukosa bu lu ade sa pelu jen. Tapi ten tiap teh kau kau aku boleh pelu ramu, cua, betul mangam lu, ngangam bejuzah bilu, si kampi nai mari ten tu mian aku rekama, eh lu dia ten sepi siri ya pi kampi nai ne. Mibao aku reche ma, mibao ya ten sumpye kheera apche kaumche nai ne. Meiswiru aku re akha ma, ten po ma anayin jenge ra apche kaumche nai ne. Alou shenye aku re akha ma, ten o laza ma pe yu alou thop lai da. Apya jiri ten o sasang kheera apche kaumche nai ne.
lure ako boyan rotten to a malure or a calapse gomchenine. Tame alumu a chema. Lua pelu say windwater leso. Nakung have ako yamelo, windwater. Tame matire a yaga. Then let Lula the appear. Then my limb is sheer. A yaka de the memorona in cheddar. Jamala lo pure. Walk away ako, and Nakung have ako being a lo melo, lo de cap, upsella de dila. Jamaya boa. A yan saved just a gong it. Galapsetwar. Say peasy moody yam yabio. Probably so alo along go well low. Say peasy moody ya lare. Say machine jenny pillare. Do daddy twat a loe lare. Now so my papillare, so say that by jala. Nabama le malone mala. To get in all, Nabama malone and I'm a hopo alone and poo bomb in payaga low say chin up. Chit. Let me to meow. My young Jireka, a loaded quay on my babu. Go the out there through loaded, Lopo Joe's are a loaded come out Malone. I move. Malone, I never come a say that up Jammy Charlie. Miss Way, a kelo, Miss Way, Abuwa, my young lady, swing, my pio babby as it. The element saying in Yama Mahobu. Then go the me, I go be on my nero. Payao, I go ba. Payap Jensen bait her a lure net at two. Say chop be a throw net to let way be a lolo yama, said it. Amen. Mohit, more penny lame, then pin manny lame. Gain a piag and then drop in some bait had a crit or a new go mount marry, and hammer my she up shedded. Throw it to poo bomb meat and low me so ye. Then bought hoop hamuyan, I did. Then what, gee marry a moody good thing, low sound like my shedded. Every tomorrow, piag kingo, goes out at karma. A ya yama goes out we are up shedded. A cheese on money at these on tea down. Di ni macam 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 dia hodja. Trust God for everything. Lo cuma kau senda cina. Payah kengo ayah alung tu, kuza ba. Jisu ni hari tu le kuza lu ya dulu. Atisu ni hari tu le kuza lu ya. Payah keng cuma re. Atisu no ganari maba. Atu si cina, mesu ti, mesu ayah an oling. Payah keng cuma re lo shamu dah ma atu si cina, sete. Jemaah itu yang mesui lo biar, mesui suap pale. Ayah kata yang adu dua lo sahne itu pade. Wenyen awa jemaah orang adu asin mabja si le lo biar. Baca mula daya tak kawe lama tu ira wenyen awa. Baca asin mabja si me lo gede pira le. Sekarang malap pade asin mabja sura de bawa. Pablo amnya tu rusi cina le so. Payah kena jemaah ro amnya le ma. Kuni bayi cina lo pade. Wenyen awa jemaah ro ye helper lo jenza biar. Kuni bayi do. Masa bido pukul pade. Ini wujudnya cuma orang itu amnya si pira, cuma orang kuni pade cium pade. Cuma orang atas orang kanari maafin le. Wujudnya orang cuma orang kuzal uyal. Umur masa itu, tengah tada, alu-alu dia kama, acuh luar biar. Cuma orang luar mek lokal le, cuma orang lupa, payah luar mek apa yang le, payah apa yang mau. Hau pare, payah kena, payah apa yang payah luar mek. Lua lu apa yang lu dia orang lupa mahu pujat eh, payah ni adu adu lua lupa yang dua pujat eh, payah apa yang payah lu meh, ni payah tu dua lulu meh ya, tapi lu lawa meh apa yang malah lu ni adu adu payah yang bawa pun pergi ni semua, ni sudah tipu lu ada, umma suah su, cuma dia ho siapa pujat eh, kalau cuma ga dia ho buat cuma jenisnya ni nak buat dor. Paya tu kaya alu karo, cuma hari akama, cuma upaya bayi bayi bu ne, hari akama luri, nalong dah upaya kaya pun bayi bu, luri nalong dah upaya kaya piang le bayi bu. Ini pun cuma private study luri akama le, paya kaya pun piang bu. Dia paya cuma malu nai, paya we malu nai nampi de. Tapi cuma ye apa yang aro, study lawa me, cuma dini aw lah me, bensin mu upi ne, mesui rego, hobi aw me, pasal pun ya me, tapi cuma ye apa yang jadi. Tapi mesui, cuma ye apa ima, hayat ni tu babi jela, babi jenah bo, apa macam study lupa, study lupa ni so cuma apa ima memeli, cuma study lupa ni kah, cuma hayat ni tu pasi bo yang tu, cuma kuzar, study lupa ni so luar lama ho, dia ho jadi bo tua bo tu cawang ayah ni senai, anezon study lupa, tak anezon cuma biar no, acuh tu, ayari so ye. History ni balar eh, yari soye. Ya bawa ni aso, a change you biro study lawa. A cium luar biar biar merah. Tlau biar siapa kau ni lo, hebat eh, macam mana? Tengok ni kau mah time biro.
ตนายซาเปียวบ่อั่วกูนายบ้องเมียซอเปลี่ยนยาเลยสร้าลွယ်เด้กิส่ารอบ่ฮู้บ่วาทนาอย่าลุ้ดตาเลยบ่ฮู้เอ้อจม้าพะย่ะทิมเปียวเลยกูรอจม้าสตัดดี้ลุ้ดเด้คามาจม้าเนี่ยอึดปาไปบ่สตัดดี้ลุ้ดเด้อย่าจม้าจะเปียวเสียผิดเสียบ่เสิทธิ์ဝင်ซ้ําหมู่จม้าเนี่ยอะเท้เด้มาแท้ไปบ่พะย่ะเห็นจม้าอะเท้มา study ลุ้ดเด้อย่าโอ้เสิทธิ์ဝင်ซ้ําหมู่มาแท้ไปจม้ามาเปียวหน่อยมูเนาะญีกูมามารู้จม้าเสิทธิ์ဝင်ซ้าซวนเนี่ยเลเล่ล่ะဖြစ်มาบ่ฮู้ผิดเด้จม้าเยเท่มาเปียวชวนหมู่พะย่ะทิกินแท้ไปโลพะย่ะจม้าเยเท่มาเสิทธิ์ဝင်ซ้ําหมู่แท้ไปโลดาจม้าดีอะไรกูเล่ลาနိုင်น่ะอะจมจม้างาอะยังเล่ลาနိုင်เลยสู้พี่รอจม้ามาวาจวาบ่ผิดเด้บ่รู้เลยซอพะย่ะทิกินจม้าเนี่ยอตุตุปาไปโลดาจม้าลุ้นနိုင်น่ะผิดเด้
ဖျားတခင်ကျမတို့နဲ့အတူတူပါပေးခြင်းနဲ့ဒုဖြစ်တယ်။ဥမာကျမတရားဟောရဲခါမှာဟုတ်ပါတယ်။နှကန်းဖွင့်ရလာတော့ကျမပါ။ဒါပေမဲ့ကျမပြောတဲ့ခါမှာကျမဖျားတခင်ပြောရဲကိုရောကျမဒီတိုင်းမဲ့စာဟောဆရာမဖြစ်ခြင်းဘူးကိုရောကျမအထင်မှာလူတွေပြောတဲ့ခါမှာပျော်ရွှင်နေတဲ့လုံသားကိုထည့်ပေးပါ။တရားဟောရတယ်ဆိုလွေတာမဟုတ်ဘူးအရင်ပင်မနဲ့လူချို့တွေကဒီတိုင်းလေးသာဟောလို့ဟောတယ်လူထင်ပေမ
ตะเมอะไรเหมือนลุเตะคามาจม้าเผ่าเปียวกูโลจม้าไอ้อะเทมตอกหลองจิรุนเทพี่บาจม้าเทมวันหยอกชิรุนเทพี่บา Jema di elu go jema wadana ayah lode ayah emang pi cium koro tepi de wan yang cium elu de ayah pi cium. Aja mo jema pi cium de ayah ho ho jema ya ateh de mah wan yang cium elu nai nam pi de. Ji jema ya lu ya de apa ima we. Tapi lu lu de apa ima beli pi ya ga adu du ba pi cium nam pi de. Aja mo jema pi de pi ya ga mei su ya ganara aji zong ani ati zong ti tao ting ko za lo ya de tu adu ba shi pi cium ne tu wo sai cha lo ya de tu go ni ya pi lo ya de so mei su ti mei su an o ma pi de. Di ni ma jema ji shu ni ni go ma ma ti yao chen zi dai wo sen ko jin ne ko za jin ha jema ro dwa a khwin a yi pi de. Tara pi ya mo ko za de tu chen chen a min la khan at de tu pi de chan za pyo. Sami lu betui caw de niama niame. Tapi payah kuzara. Alam yo niama manajen lu bet kuzara itu macam apa sih de? Dah aku ini itu kupi de, ngalum yo popi de, ngawam yo cun yenta cun pio swinjen de tua la nai boya drop sih de. Ngalu rego sih macam apa ne? Lu rego sih caw boya drop le. Payah kengu ngah kuzara macam apa ne? Payah wo kuzara jengah ngah ye ganah dah adua. Nying tak cium upi si mei so mei sui ti de sui mei sui atat dah payah bobi goza dalam apa sih de, ame aku kalah ma mei sui nahlin ayam mau bari cium ni ada bari pi ni ada tu nahlin ayam mau, tapi payah dekian secaya, payah dekian kangsung ni mei sui de pi nahlin, Yesus lupa, guru jenuh aludai macam apa sih de, guru aludai macam apa sih sobi, payah aku secaya fungsi de atat dah ni cuma itu aja. Hallelujah. Arjuma ni adul gua di ni mas, sakai ya. Adul gua sudau ya. Siapa ni haga ni biro? Nalau nau pun biro biro ba. Yesus koro gojono koza bo yang terus sompi ada. Koro gojono cuma seicha. Anaga ni betul bi seicha. Jono cuma awan yang cembi ba, nyeng tak cembi ba. Adun dulu gua sudau ya. Apa piat ke? Koro tema tapi lo di ni ni ama laja ba. Koro cete ta tapi ni. Nia ati ti, nanya ati ti ma ni jare dure. Kurang ucap biro, nunggu pada na tau ni jawab. Terus ujian si naya ada dama, kurang kuasa terlalu yang tertentang biro muka. Senudah kuku kuwe aku re, kuku ku aku bupu ada net terwari pi jawab. Tapi mekuro, tapi ro eri bawari lumiau siwa. Kuro hat miro kuro ne adu tuala bi, kuro ku kuasa bu yang ro alusi. So tapi ro jinit tikui jawab. Tu yang aku lalu Yesus tu, tapi lu kau aku am aku lalu ni, aku lalu aku boleh yang tu sompi apa ni pa, tapi lu ye tanai suan ni alam tu, aku lalu habu biru tanai mana, aku lalu habu biru, tapi lu aku cishu le dua apa ni, tu yang
ตัวเมียวอะกองซงนี่อนาคตมาเปลี่ยนเส้นไปท่าตัวดูผิดไปตัวอย่าได้เจซูรอชิมวนมาเลยตัวอย่าเอาตัวเมียวยงจีบ่ส่งผิดไปเลยพะแล้วจังมึงดีเนี่ยซะไปแล้วตัวเมียวลุ่มหยอกสิบาโกโกวาโกเรบอเรลุ่มหยอกสิบาโกโรโกโกซาเรดูดิผิดสิบาตัวเราอะโกจินอาเปนใส่เป็ดเรดูดิโอเลนิดเต็งไปรอมูบาตัวเมียวอะโกจินตะโกโรโกโกซาสิบา ตัวเมียวอาโกจินอาเปนตัวเราบ้านเลือดด้วยอารมณ์เราจะได้ดูดิพิลาสิบะพ่อโกโรโกโรทำไมเราเป็นมาเสียมาพิลาสิบะอาส่งมาวันยามฉันเนี่ยพี่จีโตตัวโกโรพิบาร์เลยฉันเอาอารมณ์ได้มาพิบีเมโกโรอารมณ์ได้อายาอยากมาพิสิบะอะไรอยากอาการซงรถทำไมเราบุญขมาเลยพิลาคินเจซูโรชิมวันเลยเยชูพิลานามาเนี่ยทำไมเราจะทำยาว Let's do it in a second. Amen. Hallelujah.